coronavirus ကယောကကြာရမှုကြောင့်အများစုပိတ်ထားရတဲ့အမေရိကန်စီးဝိုင်းကိုပြန်လည်ဖွင့်ပေးဖို့အစီအစဉ်ဟာနေဆန်နေပြီဖြစ်တယ်လို့ဧပြီလ3ရက်နေ့မှာအမေရိကန်သမ္မတဒေါ်နယ်ထရမ့်ကနေဆင်ပြုလုပ်နေတဲ့သတင်းစာရှင်းလင်းပွဲမှာထုတ်ဖော်ပြောကြားခဲ့ပါရယ်။ American ပြည်သူ့မှာ virus နဲ့တေဆုံးသူအကြီးအကျယ်တက်သွားတာဟာ social distancing အောင်မြင်တာကိုပြသနေတာဖြစ်တယ်လို့ Trump ကပြောကြားခဲ့ပါရတယ်။ American စီးပွားရေးကိုပြန်ဖွှင့်ပေးဖို့မိမိသားလုပ်ပိုင်ခွင့်ရှိရတယ်လို့ Trump ကပြောကြားခဲ့ပေမယ့်လည်း American ပြည်내တချို့ကတော့စီးပွားရေးကိုမိမိတို့ဘာသာပြန်ဖွှင့်ဖို့စီစဉ်နေတယ်လို့ဆိုပါတယ်။ American အနေ e ာက်ကန်ယူရဲနဲ့အရှေ့ကန်ယူရဲတို့မှာရှိတဲ့ပြည်내ကိုးကုကတော့မိမိတို့ပြည်내တွေရဲ့စီးပွားရေးတွေကိုတစ်ပြေးချင်းပြန်လည်ဖွင့်ပေးဖို့နဲ့တင်းကျပ်တဲ့ stay at home အမ e e ိန့်တွေကိုဖြေလျှော့ပေးဖို့စတင်ဆောင်ရွက်နေကြကြောင်းဧပြီ၃ရက်ကပြောပါတယ်။အမေရိကန်မှာကိုရိုနာဗိုင်းရပ်စ်နဲ့အင်းဆုံးသူ23000ကျော်ရှိလာခဲ့ပြီး Paris Town အရေးကြီးတဲ့ခရီးသွားလာမှုနဲ့အရေးပါတဲ့စီးပွားရေးလုပ်ငန်းတွေကိုဖွင့်ပေးထားတာကလွယ်ပြီးအလုံးကိုပိတ်ထားတယ်လို့သိရပါဗျ။ကူးစက်ခံရသူကတော့9,500ကြောင်းရှိနေပါတယ်။ဧပြီ3ရက်နေ့အထိကိုရိုနာဗိုင်းရပ်စ်နဲ့အသိဆုံးသူ10,000က <im> ြောင်းရှိလာခဲ့ပြီးအစိုးရဆောင်ထိကိုက်နေတဲ့ New York ပြည်နယ်ကတော့ COVID-19 ကြောင့်လုပ်ငန်းရလကချမှတ်ခဲ့တဲ့ Stay at Home အမိန့်တွေကိုပူးတွဲပြေလျှော့တာတွေလုပ်ဖို့အနည်းနာပြည်နယ်တွေဖြစ်တဲ့ New Jersey, Connecticut Delaware, Pennsylvania, Rose Island တို့နဲ့ဤကပ်ဆောင်ရွက်နေတယ်လို့ New York ပြည်နယ်အုပ်ချုပ်ရေးမှ Andrew Cuomo ကပြောပါ ware. Massachusetts ပြည်နယ်ကလည်းအရှိန်အဟုန်နဲ့ညွန်ပေါင်းပြည်နယ်အုပ်စုမှာပါဝင်မှာဖြစ်ကြောင်းနောက်ပိုင်းမှာကြေညာခဲ့ပါရ. American ပြည်တော်စုရဲ့သမရဟာဆုံးဖြတ်ခွင့်ရှိပါရ.ဒါကြောင့်လဲကျွန်တော်တို့အနေနဲ့ပြည်နယ်တွေနဲ့အတူဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်လို့ Trump ကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါရ.ပြည်သူ့ကျန်းမာရေးပြည်ပနာဟာလွန်ခဲ့တဲ့လကမှ Cuomo ဆုံးရွာလာခဲ့ပြီးတဲ့နောက် Trump ਨੇ ပြည်내အုပ်ချုပ်ရေးမှုတွေအကြမ်းမှာတင်းမာမှုတွေမြင့်တက်လာနေတာဖြစ်ပြီးစီဝိုင်းနဲ့ပြီးသူကျမ်းမာရေးမှာဘေးအရာကိုဦးစားပေးမလဲဆိုတဲ့ညှင်းခုံမှုတွေပြည်လည်းထွက်ပေါ်လာခဲ့ပါရယ်ကတဲ့ချက်ဖြေလျှောက်တာတွေကိုမေလာတရက်နေ့မှာအစတင်လှုပ်ဆောင်ပေးသွားဖို့ရှိရယ်လို့ Trump အစိုးရကပြောကြားထားပါရယ်